လဲသွားသမ်းမှာဘာလဲပြောနေရတော့ပါဦးရဲ့ပြောနေတော့ဟဲ့လူခင်ဗျပတ်စံပေးခြင်းနေပါဗျာကလေးတယောက်ကိုထိလက်ရအောင်မလုပ်ပါနဲ့ဗျခင်ဗျဘာလဲပြောနေရကြောင်တောင်နဲ့တာဘယ်နှနာသွားလဲဟမ်ထထထငါကြီးငါတကယ်ငါမနှက်ပြန်နေပြန်ဆင်းတော့မယ်အစသာရကကိုညီပေးတဲ့တို့ကျေးဇူးပါဘာမင်းရလဲကျေးဇူးတင်တာမလို့လားနောက်ပိုင်းကျရင်မင်းကအဲ့ကိုအလုတ်ကိစ္စပဲဖြစ်ဖြစ်အလဲအပပဲဖြစ်ဖြစ်ခြိုက်တဲ့ချင်းလားပျော်တော့တာနေဟုတ်ပြီလားနော်အေးပါကွာနေသမောင်မင်းခုပြင်သွားမလို့လားအေးဟုတ်တယ်ကွာရေးထားတဲ့ဇလန်းလေးစာမူတိုင်းကိုတပ်ဖို့ရင်ဒီဇလန်းကိုပေါ်ပေါက်စေခဲ့တဲ့ကလေးတွေကိုငါမဖို့လဲသွားပေးခြင်းလို့ကွာကောင်းတယ်โอเคเอาล่ะส่งมาตั้วแล้วมั้ยเอ้ยโหดตะเกยเปิ้นมานี่ยันปู่เนี่ยตรีทองเอ้ยบ่าวโอเค